Dann der. Okay. Hallo, mingla ba lo shiu sa. Atet shin ne phaya ye nama ro ko chi mwen ba re. Dim ne pyan le pi do apha phaya ye atet shin ne nok pat do ko ani nge wen ga tu te khan khwen pe de. Thu phaya shin ye nama ro di kaba sa sai bong chi ba si. Chana ro di covid kala ma ku so no tane ni ba daw shi bi bo no tane ni ba kala ma pya chang ma tat da ri ga le a ku so no le nga la jaw la ba bi phit de ba bi phit phit phya ye jesu ro tat tat chang chana ro ha a tain shin khwin ya shi bi do di ne thi phya ha a long ne atu ba shi de so da shi u swa pyo pya lo da phit ba de so do ne a long le yesu christ daw na ma a phit ကျွန်တော်တို့ မြန်မာ နိုင်ငံ တခြားမှာ ရောက်ရှိတဲ့ ပြည်တွင်း ပြည်ပမှာ ရောက်ရှိတဲ့ ယုံကြည်သူ ဓမ္မ မိတ်ဆွေ များ အားလုံးကို ယေရှု ခရစ်တော် ရဲ့ နာမ အဖြစ် နှုတ်ခွန်း ဆက်သပါရယ် ဒီနေ့ ပြန်လည် ပြီးတော့ ဖျားရဲ့ နှုတ်ကပတ်တော် ဆိုတာ အသက်ရှင်တဲ့ နှုတ်ကပတ်တော် ဖြစ်သောကြောင့် ထို နှုတ်ကပတ်တော်ကို စင်ချင် အောက်မေ့သောသူ ရဲ့ အသက်တာဟာ တကယ်ပဲ မိမိရဲ့ နှလုံးသားထဲမှာ နေစဉ်တိုင်း အသက်ရှင်တဲ့ အခါမှာ ရှင်သန်တာ ဖြစ်ပါရယ် ဒါကြောင့် ဒီနေ့ အားလုံးကိုလည်းပြောပြချင်တာဖြစ်တယ်ကိုဗစ်ကာလမတိုင်ခင်မှာကျွန်တော်တို့အများအားဖြစ်ပေါ့နော်ဆူတောင်းတယ်တခါလေကြာရင်တနင်္ဂနွေဆူတောင်းတယ်တခါလေကြာရင်နှစ်နာရီဆူတောင်းတယ်တခါလေကြာရင်သုံးနာရီဆူတောင်းတယ်ဒါပေမဲ့အခုကိုဗစ်ကာလရောက်လဲရောက်လာရောကျွန်တော်ဆူတောင်းတာလေအဆင်မပြေတော့ဘူးဘယ်လိုဆူတောင်းတယ်လဲဆိုတော့တခါလေမိနစ်30လေးဆယ်တနင်္ဂနွေနှစ်နာရီဆူတောင်းတဲ့သူတွေကအခုနေချိန်မှာကျွန်
ဒီတမချန်စာကိုကျွန်တော်ခွန်အားယူတဲ့အခါမှာဒီတမချန်စာကိုကျွန်တော်ခွန်အားယူတဲ့အခါမှာအရင်တုန်းကဆုတောင်းတကယ်သူအရင်တုန်းကအသက်ရှင်တကယ်သူအရင်ကကျွန်တော်တို့ဖခင်ကိုချစ်တကယ်သူအရင်ကဖခင်နဲ့မေတ္တာရာဖွဲ့တကယ်သူဒီနေ့မှာလေအသက်ရှင်တဲ့ဖခင်ကိုမေတ္တာရာဖွဲ့ဖို့ကျွန်တော်အားလုံးကိုဖိတ်ခေါ်ချင်တာဖြစ်ပါတယ်ဆိုတော့အသက်ရှင်တဲ့ဖခင်ရဲ့နှုတ်ကပတ်တော်ဆိုတာအယောက်စ
အောင်မြင်တယ်လို့မြင်ရတယ်လို့တခါလီမအောင်မြင်ဘူးလို့မြင်တဲ့အချိန်ထဲမှာကျွန်တော်တို့တခါလီရှိပါတယ်ဒီရအားလုံးထဲအရာအားလုံးရဲ့အထက်မှာစိုးစံတဲ့အသက်ရှင်တဲ့ဘုရားကိုချီးမွမ်းပြီးတော့နှုတ်ကပတ်တော်ကိုဆင်ခြင်ပြီးတော့အသက်ရှင်တော်သူဟာမျက်နှာမှာစိတ်တဲ့အပင်ကဲ့သို့အသက်ရှင်ပြန်မာတည်နေယုံကြည်သူတိုင်းယုံကြည်သူတိုင်းရဲ့အသက်တာထဲမှာပို့ပြီးတော့ကြီးထွားဖို့ဖြစ်ပါတယ်ဆိုတော
lungo diga ne jano uswa jesu din ne chong pyo pyan lo ran phit par de di ne sin chin pho nok pat do a phit jano a nei nge ywe chin tha de a ya le ga shima ko khri wan chan a khan ji shin phit par de so ro a pai nge 22 ka ne 26 thi phat cha ya aw ba lo le so ro a nei nge be phit par de so ro shima ko khri wan chan a khan ji shi a pai nge 22 ka ne 26 thi phat par me Bense damu to yoto mule, Lucan teoco attendo to sonke yue. Todu go, dudo mumi a jow, bumpanja e. Goro di Lucan go lesso yue, mupian to topi ma. Tu e musico, the drainet tre yue. Tu poma, little go, ten lit, dainty tassoon, the cuckoo, mien the law who. Made o mum e. Todu di jim yolin. Ludo di tippinke to cheye, lantigo. A geno mean body who shall e, sorry, shall e. Now the pan to e, messy poma. Let go, ding yet. Let go, ding yet, jimmy, say do mulin. Do the bagadi a chitu, shall yet. A lonesome dog, shillinsa, meanle e. Goro gale, muted to moene. Mune a bed to go, ma'am, a pione, who main do mu yet. Tuko mimi nea tu lwe lai le yi. Yen sa hong chanro te shene pya go su taong bido seka anan chaya ao. Te shen kong miya taong pya dine taya to nete ma pha pya shen pya sen kong chi pe le
အသက်ရှင်တဲ့နှုတ်ကပတ်တော်ကိုဤကဲ့သို့ဆင်ခြင်ဖို့အချိန်၌ကိုပြင်ဆင်ကောင်းကြည့်ပေးတဲ့အတွေ့အထူးပဲကိုရောဖပြတခင်ရဲ့နာမတော်ကိုဥစွာချီးမွမ်းပါ၏ဒီနေ့ဆင်ခြင်မဲ့နှုတ်ကပတ်တော်အဖြစ်နာခံနိုင်ရုံမဲ့ယုံကြည်သူအယောက်စီတိုင်းရဲ့အသက်တာထဲမှာလေဒီနှုတ်ကပတ်တော်အဖြစ်ကောင်းကြည့်မင်္ဂလာဖြစ်စေပါမည်အကြောင်းယေရှုခရစ်တော်ဖခင်မြတ်တော်မဟာနာမကိုအမည်ပြုလေဆု
ပြောချင်တဲ့အရာကဒီမျက်စိကန်းတော်သူပေါ့နော်တပလိုင်းမန့်လောက်ကိုရတမချန်းစာထဲမှာကြီးတဲ့အခါမှာအထုတစ်ဖက်တမဟောကာလာထဲယေရှုခရစ်တော်တဲ့တော်စင်သင်ရှားတဲ့အခါမှာဓမ္မသစ်ကာလာမှာဒီမျက်စိကန်းနဲ့အကြောင်းနဲ့ပတ်သက်ပြီးတော့ထင်ထင်ရှားရှားတွေ့ရတာဖြစ်တယ်တချို့သောသူတွေကအနာရောဂါငိမ့်နေတချို့သောသူတွေကမျက်စိကန်းနဲ့လူကိုမျက်စိပြန်မြင်စေတယ်တချို့နားပင်သောသူကိုလည်းနားကောင်းစေတယ် မကောင်းမှာတော့သူကိုလည်းကြားမှာစေတယ်နောက်ပြီးတော့မကောင်းတဲ့လူကိုလည်းကြားမှာစေတယ်ဖျားဖြစ်တယ်ဆိုတာတွေ့ရတယ်ဒီနောက်မှာကျွန်တော်တို့ခုနဖတ်တဲ့အပိုင်းငယ်25ကိုကြည့်တဲ့အခါမှာအထူးတွေဘာကြောင့်တွေ့ရတယ်လဲဆိုတော့ဘေစစ်ဒါမျိုးဆိုတဲ့အကြောင်းကိုတွေ့ရတယ်ကျွန်တော်ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကျင် 5 ကိုကြည့်တဲ့အခါမှာအထူးတွေဘာကြောင့်တွေ့ရတယ်လဲအင်္ဂလိပ်ကျမ်းစာမှာဆိုရင်တော့အဲ့ဒီရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကျင် 5 ထက်ကနာမည်ကဇေရမိအာရမိဘာသာစကားအဖြစ်ဆိုပြီးတော့တုံထတာတွေ့ရတယ်ဆိုတော့ဟေဘေးဘာသာစကားအဖြစ်ဘေတေတဒါဆိုတဲ့ရှေကန်လို့ကျွန်တော်တွေ့ရတယ်ဒီမှာထင်းယောင်ထင်မမမအောင်ပါတော့ဆိုတော့ဒီနားမှာကဘေစစ်တာမျိုးလို့ခေါ်တယ်အဲ့ဒီဘေတေတဒါရှေကန်
တို့ဖတ်တဲ့ဘေစိတမျိုးဆိုတာကဘယ်နာမှာရှိတလေဆိုတော့ကာလိလေအိုင်ရဲ့မြောက်ဖက်မှာရှိတဲ့အဲ့ဒီကာလိလေအိုင်နာမှာရှိတဲ့နေရာတစ်ခုဖြစ်တယ်အဲ့ဒီဘေစတ်ဘေစိတာဆိုတဲ့အဓိပ္ပာယ်ကဘာလဲဆိုရင်တော့ the house of fish လို့ခေါ်ရင်ငါရဲ့အိမ်လို့အဓိပ္ပာယ်ရတာဖြစ်တယ်ခုနကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီးငါထက်ကကြတော့ဘေတတတာဆိုတဲ့အဓိပ္ပာယ်ကစေလွှဲခြင်းယေရှုခရစ်တော်ကိုယုံကြည်သောသူကိုစေလွှဲခြင်းလို့ခေါ်တာဖြစ်တယ်။ဆိုတော့အခုကျွန်တော်တို့ဖတ်တဲ့အရာလေးကကျွန်တော်တို့မျက်စိကမ်းတဲ့သူတယောက်အကြောင်းဖြစ်ပါတယ်။ကျွန်တော်တို့ရှင်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး9ကိုကြည့်တဲ့အခါမှာလေအဲ့ဒီမျက်စိကမ်းတဲ့သူကအမေးဝန်းတွင်ကပင်လေမျက်စိကမ်းသောသူဆိုပြီးတော့ကျွန်တော်တို့တွေ့ရတာဖြစ်တယ်။ဆိုတော့ကျွန်တော်တခြားကျမ်းပိတ်တွေကိုပြန်ကြည့်တဲ့အခါမှာလေလူကာခန်းကြီး18အပိုင်းငယ်35 36ကိုကြည့်တဲ့အခါမှာလေကျွန်တော်ရှေရီခေါမျိုးရဲ့လမ်းပင်နားမှာရှိတဲ့မြက်ကန်တယောက်လို့ပြောပါတယ်အဲ့ဒီမြက်ကန်ကတာမန်မြက်ကန်တော့မဟုတ်ဘူးမြက်ကန်ပဲမဲ့တောင်းစားပြီးတော့အသက်ရှင်တဲ့လူဖြစ်တယ်အဲ့ဒီလူကိုလေးပဲအဲ့ဒီလူကယေရှုနဲ့တွေ့တဲ့အခါမှာအဲ့ဒီလူနာဘဲနားမှာရှိတဲ့လူတွေကယေရှုခရစ်တော်လာတယ်ဆိုတာကိုပြောပြတဲ့အခါမှာသူကဘယ်လိုသိကြလဲဆိုတော့ယေရှုဆိုရင်တော့ဒါဝိရဲ့သားတော်ဒါဝိရဲ့သားတော်ငါ့ကိုကြားမှာစေတော်မူပါဆိုပြီးတော့သူ့ရဲ့ဘိုးဘွားစင်စစ်အထီတော်မှာတိတဲ့တဒေါဆာပေါ့နော်အဲ့ဒီတဒေါဆာကတာမန်ယေရှုမဟုတ်ဘူးအဲ့ဒီလူကဘာတူလဲမျက်စိကမ်းသောသူလို့ခေါ်တာဖြစ်တယ်ဆိုတော့ဒီနဲ့မျက်စိကမ်းနေဆိုတဲ့အခါမှာတဒေါဆာဖြစ်ဖြစ်မျက်စိကမ်းရင်ကမ်းတော့တာပါပဲကျွန်တော်တို့လူကောင်းဖြစ်ဖြစ်မျက်စိကမ်းရင်ကမ်းတော့တာပါပဲကျွန်တော်တထေးဖြစ်ဖြစ်ချမ်းသာတဲ့သူဖြစ်ဖြစ်ဘသူဖြစ်ဖြစ်ဘယ်လူမျိုးပဲနိုင်ငံဘယ်အရှက်ကအရေးပူသည်ဖြစ်စေအရေးရှိသည်ဖြစ်စေချမ်းသာသည်ဖြစ်စေပညာတတ်သည်ဖြစ်စေပညာမင်းသည်ဖြစ်စေမျက်စိကမ်းတဲ့လူကိုမျက်ကမ်းလို့ကျွန်တော်တို့ခေါ်တာဟာတဘဝကြပါတယ်ဆိုတော့အဲ့ဒီမှာရှိတဲ့အခုကျွန်တော်တို့ပြောပြတဲ့ရှင်လုကာခရစ်ဝင်ကျမ်းခန်းကြီး18ပိုင်းငယ်35 36ကမျက်ကမ်းဟာကျွန်တော်တို့မျက်ကမ်းပင်မဲ့ယေရီခေါမြို့နားမှာနေပြီးတော့ယေရှုရဲ့အလာကိုစောင့်ပြီးတော့ယေရှုခရစ်တော်ကိုကြားမှာချင်းပေးပါဆိုပြီးတော့ဒါဝိရဲ့သားတော်ဆိုပြီးတော့အကြိမ်ချင်းအခါခါတောင်းပန်တဲ့မြေကန်တယောက်ဖြစ်ပါလေအလာနီသူပဲကျွန်တော်တို့ရှင်မာသဲခန်းကြီး15ပိုင်းငယ်14ကိုကြည့်တဲ့ခါမှာလေအဲ့ဒီလူကလူကန်လို့ခေါ်တယ်ဆိုအဲ့ဒီလူကန်ဟာတဲ့လမ်းလူကန်းကလူကန်းကိုလမ်းပြနိုင်တယ်လို့ဆိုပြီးတော့ယေရှုခရစ်တော်ကဖာရိရှဲတွေနဲ့သူ့ရဲ့တပည့်တော်တွေကိုပြောပြတဲ့စကားဖြစ်တယ်။ဒ
Dajang Shimate Kanji Sanga Banya Sale Sanga Sachago Jire Kama to the Bay Duhira Pire. Soro Dine Bian Jire Kama Kuna General Pade Banya Nasaneka Bese da Musure Yaka Bemashita Le Soro Kuna General Jobida Pire Shin Yo and Kriwan Jan Kanji de Banya Sale Go Jire Kama General Alon Dide Galile Pine Locore Galile Pie Benama Shide Eddie Beseda mute the corin. Eddie Beseda mute Tama shide Tanga de re teka. The get two char and bukure have two days or all. General Philippo pare, Pedio pare, Andrew pare. Drogo in sugar dot duere kama. La nano to laiba, sobido. Corre Eddie Beseda mute dare, chede sobido. Shinua crewan jan can't you take a banyan lace at lema? A tea lamp of yabita chede. Soro diago chichin apje. Mekan chede luga. Mekan pide luga, bane chidales, nane chima di chari. Mekan pide luga, nane on magavo, uno ayone, a tignane, nasu bido, sinza bido, chime sura, di chara pide. Soro, Toro alo uva diao, Kabama, mekane luga, tutu chichabono, musicami swe, nane swene, a trecone, goe uno yampina ape, general. Decore, Sinzare, Era, Mekanwe, a lopchede. Soro, Toro, Napino to a balisro, Missy Gonis, and Nabelobe Pime. Napine Lune, General Key Twee, Emadama Dokayota. Joya Mamatiuli, Soro Minda Minda, Mamie Musa, Bata Melala, Babelala, Eddie Mekan, sorry, Eddie Napine to a Broma, Jolie Jokamashi. Soro, Mekane Doye, General de Caro, a Dijon Topurelli. So now, baby, to a techilaro, to ne, kitore cacharo, generoaro, di nene, mountain, domahovo, no, mu yapiro, muga, ta, titane kama, le mountain, lubono, legale, tailato, ya, chopiro, get pia, lupura, to our mapibu, pipi, leve, genoa, shipigan, etomes, or to a shaker, so genotuno, lady, no son to a pure, benago. The two year attack of Popular General, KP on General Lemonade Lobby, so we don't do a JG coma, General Neo Trepiara Chitty. Soro da, Napendo to yet the boat of Wavano, Soro Dine Missicano to yet the boat of Waka, Na Apje Lolo De, Ayuncho Apje, Sinsanya Apje Lolo De, so at Tamajansa Rema, a delay to hear up Chitty. Oh, now the cook are two chatter to cook, Mashile, Soro, Shimate, can't you go buying in the second Chile Kama? Mekan Neo, Eddie Luca. Any Mekan Yoka, Yishu Crit or Noko, La Bido, Akuna Lube, Shiri Kom Yunama, Shire Mekan de Yok Lube, Dawi at Taro, Ape, Ho, Boos and Bonse, and Minamako, Light at Tida, Matida, Mekan Lube, Tule, Yishu Crit or Noko, La Bido, Tua Babulesro, Dawi at Taro, General Ku, Kema, the Naro Muba, Subido, Do all I doubted. Arikama, Tia, Young J. Chin, a time, Chase, Subro, Yishuka. Eddie Mekan Neogoli, a main bay like the car, Jama Chempagrigo, Yashide, Surali, the Majans are my dear up today. Soro, did a general Babio Chenle, Soro. Kuna General Pabita Pete Shimako Kanji, she bang it dicka bono. Zebeda Muma, she did. Zebeda Mu Jode Kama, Yeshuka, Eddie Mekan de Yone, thought we are pity. Thought it all, Eddie Mekan, Sore. Bukuko, Luria, Ko, Bido, Atanoko, Yeshu, Noko, Lai, Bido, Ye check the Kune, do a Kodara pity. Dilo ye check the Kune, Koreka, my Yeshuka, Mieka, Beto Bewasura, do Tide, Matidam Ho, Dajon, Dugole, Seko, Bido, Atagle, Lego, Gan, Bido, Eddie Niamatuga, Jama Chingo, Mabedeo. Soro do Piampore, Mieka, O La, La Bido, Miesigo, do ye Miesigole. The twin at Saturday Trebima Miendalari, the yam yessi, Miendalasro, to Mamien Bulo to Mapio. Dame Mamien Bulo to Mapio Pime, to Babio Piale, the son Tiago, Miendalari, Locore Kama, to Abiore, Mienere, Jano Miende Lurega, dipping the pink gate to a Miena Chedere, Dillo dipping gate to Miene Kama, Gongong Mamiabu, Arima Shire Lurega. Lunch, dipping, get to Amyachi, mea, beme, shin, shin, lilendo, mamia, wood, not the car. Yeshuka, do, pian, pio, piare.
ဒါဆိုရင်အခုပြန်ပြီးတော့ပြန်မြင်သလားလို့သူ့ရဲ့ကောင်းပုံမှာတင်ပြီးတော့ပြောရဲခါမှာအခုဆိုရင်တော့ညနေလို့ပြောပြတာဖြစ်တယ်ဆိုတော့ဒီနေ့ကျွန်တော်ဝိညာဉ်ရေးရမှာလေတခါလေမျက်စိကနေခါမှာမမြင်တတ်တဲ့အချိန်တွေမျောမျောဆာရှိပါတယ်ဒါကြောင့်ကျွန်တော်ဝိညာဉ်ရေးရမှာမျက်စိကန်းချင်းတည်ကျွန်တော်အပြင်ပန်းတဒံအပြည့်တော့မမြင်ရဘူးမတွေ့ရဘူး ဝိညာဉ်ရမှာမျက်စိကန်းချင်းတည်တခါတလေကျရင်ထင်အောင်ထင်မှာပြတော့ဒါဟုတ်လားဒါအဆင်လားအတူလားဒါကောင်းသလားမကောင်းလားဒါလှုပ်တင်းသလားမလှုပ်တင်းဘူးလားဆိုတော့တခါလေးဝယ်ခွင့်မရတဲ့အချိန်မျိုးများစွာရှိတယ်ဆိုတော့ကျွန်တော်ပြောပြီကိုဗစ်ကာလမတိုင်ခင်မှာကျွန်တော်တို့တွေအသင်းတော်မှာဖြစ်ဖြစ်ပေါ့နော်ဒါ ဆုမတောင်းဘူးအမှန်ဆိုရင်အခုကိုဗစ်ကာလကဘာဖြစ်ဖြစ်ပေါ့နော်တင်ဆရာလေးလာဆရာကြီးဆရာဆုတောင်းဆရာစံစာဖတ်ဆရာဖရားနဲ့အချင်းယူပို့မျောမျောစွာရှိတယ်ဒါပေမဲ့အဲ့ဒီဖရားနဲ့အချင်းယူခြင်းကိုမဟုတ်တော့ဘဲနဲ့အခုကဘာဖြစ်လာလဲဆိုပို့ပြီးတော့ဖရားနဲ့ဝေးပြန်တယ်နော်အခုကာလကပို့ပြီးတော့ဖရားနဲ့အချင်းယူပြီးတော့ဖရားနဲ့မိတ္တာရဖွဲ့ပြီးတော့ဖရားနဲ့စကားပြောတဲ့အချင်းဖြစ်
ဆိုတော့မျက်စိကနဲ့ခါမှာကျွန်တော်ခုနပြောတယ်ရှင်ယောဟန်ခရစ်ဝင်ကြခန်းကြီးကိုးထဲမှာအမိဝင်ထဲကမျက်စိကနဲ့လူတယောက်เนาะအမိဝင်ထဲကယေရှုခရစ်တော်နောက်လိုက်တဲ့သူ့ရဲ့တပည့်တော်တွေကပြောပါတယ်သူကသူ့အမိဝင်ကနေမျက်စိကနဲ့ဆိုတော့သူ့ရဲ့မိဘကြောင့်မျက်စိကနာလားဒါမှမဟုတ်ရင်သူ့ကြောင့်သူ့ကိုယ်နိုင်ကအပြည့်ရှိလို့မျက်စိကနာလားဒါမှမဟုတ်သူ့ရဲ့ အပြစ်တစ်ခုခုကြောင့်ကျူးလွန်လို့သူ့မှာအပြစ်ရှိတာလားဆိုပြီးတော့တပည့်တော်တွေကထင်တာမဟုတ်ဘူးယေရှုပြောတာကတခြားနော်အခုယေရှုဒီမှာပြောတဲ့အခါမှာမျက်စိကန်းနဲ့ဘေးဆက်တာမြို့ကမျက်စိကန်းနဲ့သူကိုပြောတဲ့အခါမှာသူကဗာဆေးမှမတုံဘူးဗာမှမတုံဘူးသူတုံးတာဗာလဲဆိုရင်စွတ်တွေးပဲတုံးတယ်အားလုံးဆိုင်နော်လူတယောက်ကိုမခင်မဲနဲ့မသိပဲနဲ့စွတ်တွေးထွေးကြည့်ပါလားနော်စွတ်တွေးထွေးတာဒီ ကျွန်တော်ချင်းထုံးစံမှာလည်းရှိတယ်ကျွန်တော်ဆိုရင်အခုကျွန်တော်သမီးတော်လေးဘာမှပြတမီးကတဆုံတစ်ခုကနဲ့ပြုတ်ကြလို့တစ်ခုခုဖြစ်လာပြီဆိုရင်ကျွန်တော်မျက်စိမှာလည်းပပားတယ်ကျွန်တော်မျက်စိမှာဒီမှာအရနာနေတယ်ကဲကဲလားဆိုတော့ကျွန်တော်ရဲ့ဒီအင်ဂျင်လေးပြပြတစ်ခုနဲ့ပြပြလေဒီမှာကာပြီးတော့မျက်စိလေးကိုကျွန်တော်ဖုတ်ဆိုပြီးတော့မှောက်လိုက်ရင်လေခဏလေးကောင်းတယ်ဆိုပြီးတော့သူကောင်းသွားတယ
ကျွန်တော်မျက်စိကိုဖုတ်ဆိုပြီးမှောက်တယ်မဟုတ်လားဒါကျွန်တော်ရဲ့ထုံးစံပေါ့နော်ဆိုတော့ဒီနေရာမှာယေရှုခရစ်တော်အံ့ဩစရာကောင်းတာစေဝါအဖြစ်မဟုတ်ဘူးတမားတော်အဖြစ်မဟုတ်ဘူးသူကူတာကဘာနဲ့ကူတယ်လဲဆိုရင်သူ့မှာရှိတဲ့အရာကဘာလဲဆိုသူ့ကိုခေါ်တယ်လက်ဆွဲခေါ်ပြီးတော့ဘေးစက်ဓာတ်မြူးရဲ့အပြင်ဖက်ကိုခေါ်ပြီးတော့စတွေးနဲ့ပဲထွေးလိုက်တာပထမထွေးတဲ့အခါမှာသူဒ
ပြောတဲ့အတိုင်းပဲလိုက်လို့တဲ့ခါမှာအဲ့ဒီမြစ်ကန်းတီနောက်ဆုံးပြောရရင်တားမှာပဂရီလို့ပြောတယ်နော်အပိုင်ငယ်25ကိုကျွန်တော်ပြန်ဖတ်ပါမယ်နောက်တစ်ဖန်သူဤမျက်စိပေါ်မှာလက်တော်ကိုတင်ရဲ့ကြီးမြောင်စေတော်မူလင်သူဒီပဂရီအဖြစ်သူရှောက်ရအလုံးစုံတော့ကိုရှင်းလင်းစွာမြင်လေဤပဂရီဖြစ်ပြီးတော့အလုံးစုံကိုမြင်တယ်ငါကိုထည့်မြင်ငါကိုမြင်တာထည့်တော့မြင်မြင်မှာပေါ့နော်ဆိုတော့တမချန်းစာ
ကျွန်တော်မျက်စိကနဲ့ဆိုတာနောက်နေအကြမှာကောင်းမယ်ဆိုတာမဟုတ်ဘူးเนาะနောက်နေနဲ့လွယ်ကောင်းမယ်ဆိုတာမဟုတ်ဘူးနောက်ငါးနေပြီးရင်တော့ကောင်းသွားမယ်ဆိုတာမဟုတ်ဘူးနောက်ဆယ်နေပြီးရင်တော့ငါမျက်စိတော့ပြန်မြင်မှာပဲဆိုပြီးတော့မျောလင်းလို့မရဘူးမျက်စိကနဲ့ဆိုတာတသက်လုံးကိုကန်တာအဲ့ဒါကိုမြက်ကန်းလို့ခေါ်တယ်ဒီနေ့ကျွန်တော်မြက်ကန်းရဲ့ဘဝဟာလွယ်တဲ့ဘဝတော့မဟုတ်
General Piochene, we in the Boma, Missy Gane, sir, no, did it General Pusura Pede. Soro Shimbolo, a jungle, General Alon Dide, the man of what to a county Google Gide Kama, Shimbolo Ga, Damate Lama, Yeshu Crito, Nitwa Dide Kama,
ตู้เยอะตึดดาเรมาบาตุยะตะเลสรเมสิกันเนี่ยไอ้เมสิกันน่ะดีไอ้มาชื่อเนี่ยอานินิพยาเยหลุผิดเดอานินิโกพยาสกาเปียวปิ๊ดบะเนี่ยเมสิกันเนี่ยต้องเยอะมันสนอเยชูเนี่ยตั้วตวยตอตูดันกาเยชูคริสต์ดอเนี่ยตวยเนี่ยหลุดันกาเมสิกันฉินนี่กาเนี่ยเมสิเมียนเซเรนามะจ้างตอตูโกจ้ามาเซเร ချင်းလက်မတန်တဲ့လူကြားမှာစေတယ်ဆိုတာဓမ္မဒေကာလာမှာကျွန်တော်ထင်နေရှင်းရှားတွေ့ရတယ်ဒါမဲ့ရှင်ပေါလုကယေရှုနဲ့တွေ့ပါတယ်ဆိုနေမှာမျက်စိကိုကန်တာကန်တဲ့လူကပြန်ကောင်းတာနော်အခုဟာကပြောင်းပြန်ဖြစ်တယ်ကျွန်တော်တို့မျက်စိကန်တဲ့ထဲမှာအထူးခြားဆုံးပုဂ္ဂိုလ်ဖြစ်တဲ့လူကဘယ်သူလဲဆိုတော့ရှင်ပေါလုတို့နာမည်မပြောင်းလဲခင်မှာလျှော့လို့ခေါ်တယ်နော်ဆိုတော့လျှော့လူကခရစ်တော်နဲ့
ကိုယ်တွေ့ခြင်းနဲ့မြင်တာမဟုတ်ဘူးလားကိုလောက်ခြင်းနဲ့မလောက်တယ်မဟုတ်လားဒါစာတိမျက်စိလို့ခေါ်တယ်ဝိညာဉ်မျက်စိကြတော့မဟုတ်ဘူးအာဒီလိုကတော့မချောက်ဘူးဆိုရင်ဒီလိုကဆိုးရတော့ဒီလိုအရန်ကောင်းတာပဲကောင်းပါတယ်သူတွေအသက်တာထဲမှာကောင်းတာတစ်ခုလေးတော့ရှိပါတယ်ကွယ်ကောင်းပါတယ်သူကဝိညာဉ်သဘောမှာတော့ဒီလိုရှိတာဖြစ်တယ်ဆိုတော့ရှင်ပေါလုက ခရစ်တော်နဲ့မတွေ့ခင်မှာတာမန်ယေရှုကောင်းပေမဲ့ယေရှုခရစ်တော်နဲ့တွေ့တဲ့အခါဓမ္မသစ်လမ်းမှာသူကယေရှုခရစ်တော်နဲ့တွေ့တဲ့အခါဓမ္မသစ်လမ်းမှာသူကယေရှုခရစ်တော်နဲ့တွေ့တဲ့အခါဓမ္မသစ်လမ်းမှာသူကယေရှုခရစ်တော်နဲ့တွေ့တဲ့အခါဓမ္မသစ်လမ်းမှာသူကယေရှုခရစ်တော်နဲ့တွေ့တဲ့အခါဓမ္မသစ်လမ်းမှာသူကယေရှုခရစ်တော်နဲ့တွေ့တဲ့အခါဓမ္မသစ်လမ်းမှာသူကယေရှုခရစ်တော်နဲ့တွေ
ตัวเนี่ยเราพิจารณ์สรุปดีเนี่ยจันทร์เราไม่วิญญาณมาไม่สิการเนี่ยส่วนอันยามีนตะเกียดตัวมีนาตัดต่ำเขาดูอันยาก็สู้ไม่ได้เลยกว่าสู้ได้ไหมบ่อันยาก็พยายามเนี่ยไม่ตายยามาพูดเลยกว่าไม่ตายยามพูดยามอ่ะกูโควิดกาลสรุปจันทร์เราเสียใจจังสารเราอันยาจีเลยเนาะอันยาลาเรออันตันเลยอันยาลาเรออันยาเลยอันยาเมียนเลยอันยาเลยอันยาชิบเจเนเลยอันชิบเจบ่เนาะอีเวนต์ อายังก็เจ้าเสียกางบีรอต้องเล่าเสียกางเนี่ยเฉยเนี่ยพี่เด้อแต่แม้วิญญาณตบอาเป็นจีเมสเฉยเอ็คุเฉยกาลาเล่าไม่ได้เลยจีสุดรู้ชิมว่าแม่เล่าไม่ได้เลยจีสุดรู้ชิมว่าแม่เสียมาเปลี่ยนเลยจีสุดรู้ชิมว่าแม่ไอ้ยังน้องอ่ะตอนนั้นสุดดาวเองเอ็คุเฉยมาจันทร์วันนั้นนายเฉยสุดดาวแม่สุดรู้วิญญาณตบอาเป็นมีนตัวตัวฮะวิญญาณยี่ยามะมีสิการตัวตัวมาขอบู แต่เจ้าวิญญาณมันมีสิการตัวสุรางาประตูเรื่อยๆเช่นจันทร์ตมาจังสารเนี่ยมาตัวเองรับเช่นเดียวสรุปเชื่อโพลูเกตุวิญญาณมันมีสิการตัวตัวก็ครีดอนเนี่ยตัวเดียกมาสัตย์ยาไอ้ยาอาลงก็กลัวรับเช่นเดียวไอ้ยาอาลงก็มันมีรับเช่นเดียวไอ้ยาอาลงก็มีสิการรับเช่นเดียวแต่เมื่อครีดอนเนี่ยตัวบีเดนเอาสมาตัวเอ็ดดาร์ยอสูว่ากังรับเช่นนายจูรับเช่นเดียวแต่เจ้าจันทร์ดีเนี่ยยังเจตุดมาไม่สวยมั้ยอสูบลอบเอจงจงเอริสูก้าจันทร์ด้วย จันทร์เราได้จงหัวจงหางมาเพื่อดีที่พี่ตาหน้าเรียจันทร์เราได้ยินสังโกยินสายมาเพื่อดีที่พี่ตาหน้าเทมาจันทร์เราก็วิญญาณตบอเนี่ยสูบีรอดีเนี่ยพยาเนี่ยดูเรนนับผู้ด้วยสูดดาวมิดอเชียงยูเมสุยเพียชินดีจันทร์เราตั้งใจมีเสียงมิวสิกน้องละน้องดาริมาพยาจันทร์เราตัดเด็ดทูมาเพื่อดีสุราทีเนี่ยจบยาเช่นเนี่ยเชิดดาวมิสุยจันทร์เราเพียวเช่นเนี่ยยินว่าสูดดาวเนี่ยตอนนั้นสูดดาวคุณเอาไปจันทร์เราหน้าในเชียงยูปุ ไปยากับกูโควิดกาลาสุรตู้เชนเนตุท่ามาบ้างจันทร์เราดมเอากาลาจะเช่าลงกูดมันตีกาลาครีดอยู่ชุกครีดอเตดอเทนชาดงกาเลดีลูบาเบตู้เชนเนตุตู้กาลาเนตุไปยากับลูเล่าเดตู้กาลาเนตุไปยากับจีเปเดตู้เชนเนตุไปยากับจีเปดาเช่นเดสุดาดีเนยินเสียมาชีบาวแต่มาจังสาวพัดเอาตู้แต่มาจังสาวก็เซนเชนตัวตู้กาดีเนวิญญาณตบโอมีนตาบิดอวิญญาณตบโอ จันทร์เราหนาเลยบิดอ่ะแต่เช่นไหมส่วนนั้นวิญญาณมาทีเนี้ยมีสิการเนี่ยที่การเนี้ยมีสิกลัวบิดอ่ะน่าสงสารเช่นเนี้ยสวยน่ามาจันทร์เราตีเอาเมียนตัวตุ๊บเช่นมาเพื่อเดเบย์ไอ้ยาของเพื่อเช่นอะไรวิญญาณมาเอาเมียนตัวตุ๊บเช่นมาเพื่อเดส่วนจันทร์เราเพื่อเช่นมาเพื่อเดจันทร์เราที่ขาลีอ่ะที่หนูมาใส่สูเร่เกี่ยวหน้าเรื่องเนี้ยเพื่อเร่เพื่อเร่ขจารอ่ะนี่เช่นมาจันทร์เราวิญญาณตัวบ่อนเนี้ยมันมีอะไรหนู สาดิสบตบอนเอ็มเนี่ยอะคุเวดดัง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 เปียวบรอเลยแต่ขาเรนเข้าเทไลบีเปียวไลบีกูฮะเปียวรับเปียวกงลงปีดาบีทำให้เมจินาเรลัว
Jina cuma jina malai, kuara pida bi, sejauh mana ba, mana tahu kayu nane pobiara. Soro nampai mana kuara biasin jen dekacara, oh jenro dekali jaya wujud tabon atasine, dekali jaya sadi tabon atasine kama, dilo atasine ada, soro jenro sudah na bane tu dale se, jenro ye kanaku poma lo ala sile, thamen sara ne tu le sudah na leno, dale ni dan jenro mana sara le. Takhalik aku so, no ceno aro, mana saro, amya suka aro, masara amya bare. Soro, mana sasare, nilai sasare, nyane sa, tiye ma tungha, tungna lo ceno thamin sa rapce dino. Soro, yang cipta dengga, tiye ma tungna lo thamin sa dulu, thamin sa le kama suka na, mau bu no, acih ya iya dulu, alah lo dek kama le, ah, semini sengam ni dine tu acih suro cimone, ceno piasi ka tungna tetap mau do bu, piasi ka ceno apce ko yara tetap mau bu. Piyango jizu tene no kuro aku COVID kala COVID-19 ma atu depe seyo ma yao chiye no along tachu toturiya tiye gole no soro tachu wa oxygen e tachu re mawabu tachu wa miyasi miyansi chene mamiyembu tachu wa na cha chene machabu tachu wa pakri ten lan shao chene ma shao ya gule no jano aku le shi re miyasi shi re na shi re chadao shi re saanai ne tachu kwen eri oxygen wo yara piyango jizu ro tata chao Jono wujud tabah ma di dalam ni dapat lulu deh. Di ni ada nama apa sih? Yang cipta dan apa sih? Wujud tabah ma jono di dalam ni dapat tu ye ada dalam ma payah aga acintaan ye kongsi pi ma apa sih? Acintaan ye payah tengok tahu ye acah tu re mami ni wujud tabah ni le tengok ni seumur apa sih? Tengahali jangan jono mami wujud tabah ni macam ni le. Ah dah wujud ya ma jono tu deh sih jenah. Tengok tu kuku ni cung kuah mian san ye de kuah mana ni biasa na. พี่เชื่อเราไม่ยากเลยป้องสาดได้ป้องสาดได้มาด่าเราไม่เชื่อไหนเราอุทิศเองกูเต็มไม่เชื่อไหนนะพยายามเต็มไม่เชื่อไหนมุสลิมไม่ใช่แต่เจ้าที่มาเนี่ยสิการเนี่ยตัวยิ่งชุกฤทธิ์เรากูเรียกข้ามาบ้านเนี่ยกูเดินเลยเสียเนี่ยมาเหรอสุดที่ก็เลยกูทวีบีมาตุกงบเต็มไปหมดจำมาสิเชิงกูไปเลยพยายามเชื่อเลยอันนี้พยายามเรื่องแค่เนี่ยเนี่ยป้องนัดทางดงอ่ะเตียมาเตียสิ่งเส้นลูตาเตียมาเตียสิ่งเส้นพยายามเชื่อเราดูสาดอยู่ข้างอยู่ละที่เน
ဒီနေ့ဘုရားရှင်ရဲ့ပြောင်းလဲမှာပေါ့အဲ့ဒီအသက်ရှင်တဲ့ဖခင်ဟာဒီနေ့ဝိညာဉ်တဘောမှာကြားမှာခြင်းကိုပေးတယ်ဖခင်ဖြစ်တယ်ဆိုတာဒီနေ့ဝိညာဉ်ရမှာမျက်စိကန်းတော်သူတွေဟာဘယ်သူတွေလဲဆိုတာကျွန်တော်နှုတ်ပတ်တော်အဖြစ်ဆင်ခြင်ဖို့အနေနဲ့ခွန်အားပေးချင်တာဖြစ်ပါတယ်ဒီနေ့နှုတ်ပတ်တော်ခံယူတဲ့အယောက်စီတိုင်းရဲ့အသက်တာထဲမှာဘုရားရှင်ကဒီထက်မကတာရွေးကောင်းခ
ြန်ဆုံကြပါစို့အထူးပဲဝန်သာပါတယ်